မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနိုင်ငံရေးထိုးခဲ့တဲ့နိုင်ငံရင်းတို့ပြန်လည်ခေါ်ယူရေးသဘောတူစာချုပ်နဲ့ပတ်သက်ပြီးကြိုးဆိုသွားမယ်။စောင့်ကြည့်မယ်နဲ့နိုင်ငံဆလုံးတို့လိုအပ်တဲ့အကူအညီတွေထပ်မံပံ့ပိုးပေးသွားမယ်လို့ဥရောပသမဂ္ဂ EU ကနိုဝင်ဘာလ24ရက်နေ့မှာထုတ်ပြန်လိုက်ပါဗါဒ။အဲဒီထုတ်ပြန်ချက်မှာနိုဝင်ဘာလ23ရက်ရက်စွဲနဲ့ EU အစင်းမြင့်ကိုယ်စားလှယ် Federal Rica Mogarini ရဲ့အကြီးအကဲကိုဥရောပသမဂ္ဂမြန်မာနိုင်ငံဆိုင်ရာတာဝန်ခံကဏ္ဍဒီတဆင့်ထုတ်ပြန်ခဲ့တာဖြစ်ပြီးတော့အဲဒီထုတ်ပြန်ချက်မှာနိုဝင်ဘာလ23ရက်ရက်စွဲနဲ့ EU အစင်းမြင့်ကိုယ်စားလှယ် Federal Rica Mogarini ရဲ့အကြီးအကဲ ရာချက်ကိုဥရောပသမ္မတကမြန်မာနိုင်ငံဆိုင်ရာတိုင်အောင်ကတဆင့်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။နေပြည်တော်မှပြည်ထုတ်ခဲ့တဲ့နိုင်ငံရင်တို့ပြန်လဲခေါ်ယူရေးသဘောတူညီမှုစာချုပ်လက်မှတ်ရေးထိုးပွဲမှာကျမတို့ခေတ်ကာလမှာလူသားချင်းစာနာမှုဆိုင်ရာနဲ့လူခွင့်ရေးဆိုင်ရာအဆောအအဆုံးအကျယ်ရိုက်မှုတစ်ခုကိုဖြေရှင်းခြံတွယ်ဖို့ရည်ရွယ်တာကြောင့်အရေးပါတဲ့ခြေလှမ်းတစ်ရပ်အဖြစ်ကြိုဆိုလိုက်ပါတယ်။အခုသတင်းပတ်အစောပိုင်းမှာ ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိတ်ဟာဆီနာနဲ့ဒါကာမြို့မှာねမြန်မာနိုင်ငံရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုဂျီနဲ့နေပြီးတော့မှတွေ့ဆုံဆွေးနွေးခဲ့ကြတဲ့ချိန်တွေမှာဒေါက်တာတွေကိုပြန်လည်ခေါ်ယူရေးတဲ့နိုင်ငံသဘောတူညီချက်ကိုအစောတလင်စောင်းရဲရမယ့်ကိစ္စရပ်ဖြစ်လျင်မြန်စွာချုပ်ဆောင်မှုပြုဖို့နိုင်ငံအစလုံးကိုအားပေးတိုက်တွန်းခဲ့ပါတယ်လို့ဖော်ပြထားပါတယ်။အဲဒီလိုရေးထိုးဖို့တရိုနိုရဲ့နှမြောက်အာထုံမှုကြောင့်အဲဒီလိုရေးပါတယ်ရရလက်ထွက်ရှိလာတဲ့အတွက်ကျွန်မအနေနဲ့ဂျင်းနဲ့အားရမိပါတယ်ဒီကနေ့ချုပ်ဆိုလိုက်တဲ့သဘောတူစာချုပ်တွေကိုအချိန်မဆိုင်းဘဲအကောင်အထည်ဖော်ကဒေါက်တာတွေ ကျွန်တော်အလျောက်လုံခြုံစွာဂုံတိတ်ခါရှိရှိနဲ့တို့ရဲ့ဇာတိမျိုးတို့ပြန်လာနိုင်ဖို့အတွက်မြန်မာနိုင်ငံအနေနဲ့လက်တွဲပြင်ဆင်မှုတွေဆောင်ရွက်ထားမယ်လို့လည်းကျမတို့အနေနဲ့မျှော်လင့်မိပါတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အဲဒါကြောင့်ရခိုင်ပြည်နယ်အကြံပေးကော်မရှင်အကြံပြုချက်တွေကိုလည်းလျင်မြန်စွာအကောင်အထည်ဖော်နိုင်မယ်လို့လည်းကျမတို့အနေနဲ့မျှော်လင့်နေပါတယ်လို့မောဂရီနီရဲ့ဂျာနာချက်မှဖော်ပြထားမှုအရာတည်ရပါတယ်။